โอเคဒီ24ရက်နေ့ဒီမနက်ပိုင်း9:00လောက်မှာကျွန်တော်တို့ရဲ့ရဲဘော်ကတော့ကျွန်တော်မစ်ချန်ပလက်တိုက်ကအဒီတစ်ဖွဲ့ရဲ့အဲဒီအမှတ်နှစ်ဆစ်ဆေးစံကရဲဘော်အဲမရောက်ဘူးတော့ကျွန်တော်ဒီမိုင်းကြွားပြီးတော့ကျွန်တော်ဆစ်ဆေးတဲ့အချိန်မှာကျွန်တော်တို့ဒီဖန်စီကန်ခဲ့ရတာပေါ့နော်အဲထဲမှာကျွန်တော်တို့ဒီတယောက်ကတော့မရောက်လာပြီးတော့ဒီရဲဘော်တုံနိုင်ကဒီတင်မဆုံဘူးဒီပြစ်ချမှတ်ပြီးတော့ကျွန်တော်တို့အဲစစ်ကောင်စီလက်ထက်ဥပါသွားခဲ့တာပေါ့နော်ဟုတ်အဲအချိန်မှာဒီကျွန်တော်တို့ပြန်လွတ်လာတဲ့ဘက်ကကျွန်တော်ဌာနချုပ်ဒီအဲတရင်ဘွေအချိန်ပေါ့နော်ကျွန်တော်ဒီဌာနချုပ်ကလည်းဒီအင်အားလုံးရင်းနဲ့သွားပြီးတော့ကျွန်တော်တို့ပြေခဲ့တယ်ပေါ့အဲ့နေ့မှာပဲအခုအချိန်မှာဒီခရစ်စကြောင်းကအဲ့နေ့မှာပဲလာညီသွားတိုက်တာလေးပြန်ပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့နေ့မှာပဲကျွန်တော်တို့တန်းဆောက်သွားပြီးတော့ကျွန်တော်တို့ပြေခဲ့တာပါအဲ့ဒီကအဲ့နေ့မှာပေါ့နော်ဒီခွေးကပထမတော့ကကျွန်တော်တို့ဟိုပါပေါ့နော်ထောင်ချောက်ဆယ်ခန်းပဲပေါ့အဲသူတို့ကျွန်တော်တင်ရတော့အင်အားချင်းမြန်မာတော့အဲဒီပေါ့နော်ကျွန်တော်တို့သွားတော့ပြေခဲ့အဲဒါမှမဟုတ်ကျွန်တော်တို့အင်အားများမပြီးတော့ကြတော့ဒီအဲဆေးရုံကိုဘောနော်ဒီလိုပြန်ရှိသွားတယ်ထားကြောင့်ဆင်ခန်းတဲ့နေရာလေးပြီးတော့ဒီဆေးရုံပြန်ရှိသွားတာပေါ့အဲအဲ့ချိန်မှာကျွန်တော်တို့ဒီဆေးရုံလိုက်တိုင်တယ်ပေါ့အဲဆေးရုံလိုက်တိုင်တယ်ဆိုတော့ဒီကောင်ဒီဘက်ကလည်းဒလန်သတင်းပေးဒလန်သတင်းပေးကကောင်းတော့ကြတော့အဲဟိုပါပေါ့သူတို့အဲဆေးရုံမှာအင်အားတရာထပ်ပြီးဖြည့်တယ်ပေါ့နော်အင်အားတရာထပ်ပြီးတော့ကျွန်တော်တို့ရအချိန်ဆောင်ကြည့်အောင်ကျွန်တော်တို့ကလည်းအချိန်ဆောင်ကြည့်ကျွန်တော်တိုက်မယ်လို့တော့ကျွန်တော်ဒီကောင်ဒီကအဲဒီချိုမျိုးပါပေါ့မျိုးတွေကောင်ပဲရှိတဲ့ဒီရုံပေါင်းဆိုပေါ့နော်အင်အားအကြီးဆုံးပေါ့ရက်ကန်တော့ပြတော့မှမရဘူးအဲအင်အားကြီးတော့ဆိုတဲ့ဒီရုံပေါင်းဆိုသူတို့ခေါ်သွားတယ်ကွကျွန်တော်တို့ရဲဘော်အခေါ်သွားတဲ့အချိန်မှာကျွန်တော်တို့အဲ့လာပေါ့နော်ကျွန်တော်တို့ခေါ်သွားလို့ဆိုပြီးကျွန်တော်တို့ဒီရုံပေါင်းဆိုကိုကျွန်တော်တို့တက်ပြီးတိုက်ခဲ့တာပါ။အော်ရဲဘော်မကယ်နိုင်ဘူးဆိုတော့ကျွန်တော်တို့အဲမကယ်နိုင်ဆိုတော့ကျွန်တော်တို့ပြည်ရဲ့ပေါ့နော်ဘာလို့အင်အားကြီးကမမြတ်တော့ဘူးသူတို့ဘက်ကအင်အား200ကျော်လောက်ပြည်တယ်ကျွန်တော်တို့ဘက်ကပေါ့နော်ဟို560ကျော်ဘယ်တော့မှဖြစ်နိုင်အဲ့လိုအနေအထားမျိုးပေါ့ဒါပေမဲ့ကျွန်တော်တို့အကောင်းဆုံးတော့သူကြည့်တယ်မဆက်နိုင်ဘူး။ဟုတ်တယ်အဲ့လိုဖြစ်ပြီးကျွန်တော်တို့ဒီအဲ့လိုဖြစ်ပြီးတော့ကျွန်တော်တို့ဒီမနေ့ကကျွန်တော်တို့၄နာရီထုတော့မှာကျွန်တော်တို့ရဲ့ရဲဘော်ရဲ့အဲရုပ်လောင်းပေါ့နော်ကျွန်တော်တို့တက်ဘော်ကြီးကိုကျွန်တော်တို့တွေအဲဒီချင်းမြင့်မြင့်မှာကျွန်တော်တို့အဲဘော်ပေါ့နော်ကျွန်တော်တို့ဒီပြည်သူတွေကနေပြီးတော့တရင်ပေးလို့ကျွန်တော်တို့တွားပြီးတော့အဲလောင်းတောင်းလောလာတယ်ဆိုပြီးကျွန်တော်တွားပြီးတော့ကြည့်တဲ့အချိန်ပေါ့အဲကျွန်တော်တို့ရဲဘော်အလောင်းဖြစ်နေအော်အဲအချိန်မှာကျွန်တော်တို့တွေအဲတက်ဘော်ကြီးတွေအော်ဒါဆေးရုံမှာရောက်နေတယ်ဆိုပြီးတော့တရင်မှာတွေးတယ်လေအဲ့ဒါနဲ့နောက်နေ့ကျနေတဲ့ကြာဆုံးသွားပြီပေါ့အဲ့လိုလားဟုတ်တယ်ဒီကောင်လေးသိရမလားအာဗီဒီယိုမြင်မှာတော့သူတို့ PDF တည်းတည်းမှာသူတို့ပြောသလိုပါဗလန်လေးတွေကိုသူတို့ဈေးကူပေးထားတယ်ပေါ့အဲဗလန်လေးဈေးကူပြောင်းအကျင့်တရားထားတယ်ပေါ့ဒါပေမဲ့နောက်ပြန်မှာကျတော့ဆက်ပလိုက်တာပေါ့အဲ့လိုမျိုးခြားလို့ရဲဘော်ကဒီတိုက်ခိုက်မှုမှာတိတ်လောက်တဲ့တန်းရရတာလားမရပါဘူးနော်ပေါင်မှာထိတာနော်အဲဒီတင်မဆုံမှာထိတာဗျအာအဲ့မှာတော့တိတ်လောက်တဲ့တန်းရတော့မဟုတ်တော့ဘူးနော်အဲ့ပုံစံကလေဒါသူတို့တက်လှုပ်ပြီးတော့တက်ပြစ်လိုက်တာပေါ့နော်အဟုတ်တယ်ဒီပါကနေပြီးတော့အဲပါကနေရှိရပါကနေပြစ်ချရဒီနောက်အောင်စားကနေပွင့်သွားဒီသွားတယ်။ဒါလက်ရဖမ်းမိဒီမှာဒါတမင်တကာလောက်တာပေါ့နော်ဒါသဘောပေါက်ပြီ။ဒီပုံမှာလည်းစိတ်မကောင်းပါဘူးဒါကတော့ဒါပေမဲ့ဒီတချို့မီဒီယာမှာညီဖြေတာလားမသိဘူး။အဲ့မှာညီကိုတိုက်ပွဲဒီမှာလည်းဥဆောင်လာတွေ့ရတယ်လေ။အဲ့ဒီဥဆောင်ကတပွဲမှာမလွတ်ပေါ့နော်ညီပါတဲ့ပွဲတွေပဲတွေ့ရတယ်ထိတ်ဆုံးနေပြီးတော့အဲ့ဒါဘယ်လိုခံယူချက်နဲ့လိုက်တိုက်နေရလဲခေါင်းဆောင်တရားနေနေဆိုရင်။ဟုတ်ကဲ့ကျွန်တော်တို့ကအဓိကတော့ပေါ့နော်ကျွန်တော်တို့တိုက်ခိုက်ကောင်းတော့ဆိုကျွန်တော်တို့ဖွဲ့မှာတိုက်တိုက်ရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကဒီမြေပြင်လှုပ်ရှားတဲ့အချိန်မှာကျွန်တော်ရဲ့ဒေါ်လာရေးတက်တန်းကာလာဒါအောင်ဆိုနှစ်နှစ်ရှိပြီပါတယ်။ဒါကျွန်တော်မင်းချက်ပလက်တိုက်ကအပီတက်ဖွဲ့ပြီးတော့ထောင်လာတာတစ်နှစ်ကျော်တော်တော်လေးပဲရှိပြပါတော့။အဲ့ကျွန်တော်ဒီဘောနော်ရဲဘော်တွေအချို့တချို့တော့ကျွန်တော်ဒီတင်တန်းသားအသစ်တွေပါပါတယ်ဘောနော်ကျွန်တော်တိုက်ပွဲမှာတွဲခေါ်ရတဲ့အချိန်။အဲ့ကျွန်တော်တို့ကခေါင်းဆောင်တယောက်ဆိုတာကျွန်တော်ကရှေ့ရနေပြီးတော့လမ်းဖောက်ပေးရတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်နောက်ကနေပြီးတော့အမျိုးထိုးပြီးခိုင်းလာတဲ့ဆာလို့ရှိရင်ဘယ်လိုလုပ်လိုက်ဆိုပြီးရှေ့ရလုပ်ပြတာပို့ပြီးတော့ကောင်းပါလေ။အကြာကျွန်တော်တို့ကျွန်တော်ရဲ့ခံယူချက်ပေါ့နော်ကျွန်တော်ရဲ့အမြင်ပေါ့အဲ့တော့ကြောင့်မို့ကျွန်တော်တို့ကကိုကိုရိုင်းကအဲရှေ့ရနေပြီးတော့ယူဆောင်ပြီးတော့ရဲရဲဝုန်းဝုန်းတိုက်ကနေပါတာလေနောက်ကရဲဘော်တွေကအဲတိုက်ရဲမယ်ခိုက်ရဲမယ်တည်ရဲမယ်အတူယူရဲမယ်ပေါ့နော်ဒီလိုနေသားမျိုးပေါ့အဲဒီပြောမယ်ဆိုလို့ရှိရင်ဒီအားလုံးကပေါ့အဲဒီကျွန်တော်အဖွဲ့ထဲမှာဆိုရင်ဒီ set point ပေါ့နော် set point 16အဲ19 20အဲဒီလိုဝင်းကျင်လေးကြီးပုံများတယ်အဲ့တော့ကြောင့်ဒီရွယ်တွေကဘာပဲဖြစ်ဖြစ်ဒီပေါ့နော်ကျွန်တော်တို့ဒီအတူယူအတက်တယ်ဆိုတဲ့ပုံစံမျိုးပဲကျွန်တော်တို့ကဒါသာတူရွယ်ရွယ်ဖြစ်တဲ့အချိန်ကျတော့ကျွန်တော်ရှေ့ရနေရကြောက်နေမယ်ဆိုလို့ရှိရင်ဒီကောင်လေးပြင်မလားဒီသူတို့ကောင်းတော်ဖြစ်လာတဲ့အချိန်ကျရင်ငါကြောက်တယ်ပဲဖြစ်သွားတော့ဟုတ်တယ်ပါစစ်ကြောင်းလာရင်ပြန်ပြီးမယ်ပြီးသူရှေ့ရနေပြီးပြန်ပြီးတဲ့အဖွဲ့ကြီးပဲဖြစ်သွားအောင်ပေါ့နော်အဲ့လိုမျိုးကျွန်တော်အဖွဲ့ကိုကျွန်တော်ဖြစ်မခံနိုင်အဲ့ကြောင့်မလို့နောက်ဆုံးကျွန်တော်တည်သွားခဲ့မယ်ဆိုရင်တော့မှပဲကျွန်တော်ရဲဘော်တွေအကောင်းကောင်းကြီးပေါ့နော်စစ်ကောင်စီကိုတောက်စိတ်မရှိသေးမဲ့တွန်းလှန်နိုင်တဲ့ရဲဘော်တွေဖြစ်သွားရင်ကျွန်တော်ကြည့်တယ်ကောင်းတယ်ကောင်းနောက်ဆုံးကျွန်တော်ကိုယ်တိုင်လည်းတည်ရမှာမဟုတ်ဘူးကျွန်တော်တို့မှာကျွန်တော်မိသားစုအခုဆိုကျွန်တော်မိသားစုနဲ့ခွဲနေရနှစ်နှစ်ကျော်ပြီအဲကျွန်တော်တို့ရဲ့ပညာရေးဘောနော်ဒီတကူចောင်းသားဘွားရဲ့ပညာရေးဆိုတာလွတ်လပ်ခွင့်နေပေါ့လွတ်လပ်ခွင့်နေအဲကျွန်တော်တို့ရဲ့ဒီမှာရှိတဲ့အခွင့်အရေးတွေအားလုံးဆုံးရှုံးပြီးသွားတယ်
အဆောဆုံးပြီးပါတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ကဒီမှာကိုသိပြီး view မဆိုင်တော့အဲသူတို့အကောင်းဆုံးဘယ်လိုဖြူဖြတ်ရမလဲဆိုတာပေါ့နောက်ပိုင်း viewer ပေါ့နော်အဲသူအများအများပြောပြောနေတဲ့ဒီမဟာ viewer တွေအဲ့လိုမျိုး viewer ဘိုင်းဆိုင်ရာမှာကျွန်တော်တစ်ချက်လွှဲရတာတွေပေါ့နော်ဥဆောင်တစ်ချက်လွှဲရတာနဲ့ရေဘော်အလုံးရဲ့အကဒီ commander ရဲ့အမိတ်မှာပေါ့နော်မူတည်တယ်ပေါ့အဲဒါကြောင့်မို့ကျွန်တော်ဟိုရမ်းနဲ့ကျွန်တော်ရှင်းရတယ်ပြတ်ထိုက်တာဟုတ်တယ်ကောင်းပါတယ်ဒါဟိုပါပေါ့နော်တချို့တိုက်ပွဲရုပ်တန့်တွေမှာလည်းညီပြောက်တဲ့ဒီဟိုစက်ကောက်စီရပြစ်ခတ်နေတဲ့ကြားလေးတွေဝင်လိုက်တယ်တော့ဟိုပါပေါ့အာနောက်ကအဖွဲသားတွေကိုလမ်းပြပေးရဆိုတဲ့သဘောမျိုးပေါ့နော်ကိုယ်တိုင်တိုက်ရေဝုန်းတိုက်ဖို့အတွက်နော်တော်စောတော်စောဖြစ်နေမှာကြောက်လို့ဟုတ်တယ်ဟုတ်တယ်ကလူပြစ်တာတွေရှိရပေါ့အဲတူတူမမြင်ရတယ်မပြစ်တာတွေပါအဲကျွန်တော်တို့အဲ့လိုမျိုးတွေဖြစ်ချင်မှာကြာအော်ခွေးဘက်ကကြီးတော့မှဘလောက်မှဈေးမရှိဘူးပေါ့နော်ကျွန်တော်တို့ကမှကြီးတော့တပေါင်းကျော်ဖြစ်နေရတဲ့အချိန်မှာကျွန်တော်ကြီးတော့လောလောနဲ့မဖြုံးသေးဘူးအဲ့ဒါမျိုးကျွန်တော်ရေးတိုက်ပြောတော့တင်ရင်လည်းကျွန်တော်ညက်တယ်ပေါ့ရှင်လည်းကျွန်တော်ညက်တယ်စံတော်ဘာပြင့်နေတာမျိုးကြတော့အဆင်မပြေဘူးဆိုတဲ့သဘောမျိုးပေါ့နော်ဒီအုံနဲ့ရိုင်းကွယ်ပြီးတော့တင်တဲ့ထောင်ပြင့်နေတာမျိုးကတော့ဒါကြီးတွေတန်ဖိုးကိုရှိမှရှိမှကိုလူစီလာလည်းမသိဘူးလေပြရမလားအဲ့လိုမျိုးနေတာမျိုးကျွန်တော်အဆင်မပြေဘူးကြဟုတ်တယ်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 အဲ့ဒါသဘောပေါက်တယ်အခုမှသဘောပေါက်ဟုတ်တာပေါ့ဒီဘာပြည့်ပြည့်နေမှမသိဘူးပေါ့နော်ဒါအဲ့လိုပြင့်နေတာအဆင်မပြေဘူးဟုတ်တယ်အခု RPG campaign လုပ်နေတဲ့ဥစ္စာအခြေအနေဘယ်လိုရှိလဲအဲ RPG campaign ကကျွန်တော်တို့ရုပ်တနည်းရာခိုင်နှုန်းပတ်တာတော့ကျွန်တော်တို့ဒီပေါ့နော်အဲ40နှစ်မှာ2ရာခိုင်နှုန်းလောက်တော့ကျွန်တော်တို့ရသွားပါတယ်ကျွန်တော်တို့ဒီ15ရက်ကျော်ကျွန်တော်တို့ခုဆိုရင်ကျွန်တော်18ရက်လောက်ပဲရှိပေါ့နော်18ရက်19ရက်လောက်ရှိကျွန်တော် RPG campaign ခေါ်တာတကယ်တမ်းဆိုတော့ကျွန်တော်ဒီအနည်းဆုံး50ရာခိုင်နှုန်းလောက်ရရင်ကိုပေါ့နော်ပေါ့ဒါမှမဟုတ်ခုချိန်မှာတော့ကျွန်တော်42ရာခိုင်နှုန်းလောက်ပဲကျွန်တော်တို့ရပါတယ်ဒါတကယ်လှုပ်ဆောင်နေတဲ့အဖွဲ့တွေတကယ်တိုက်ခိုက်နေတဲ့အဖွဲ့တွေရဲ့လူအချက်ကိုပြည်သူတွေကဝိုင်းဖြည့်ပေးဖို့လိုတယ်လေအဲဒါမဲ့ဒီ RPG campaign လို့ရဆိုပြီးတော့တိုက်ပွဲရုပ်သံတွေတင်လို့လေသူက Facebook တွေမှာမပြောက်ဘူးလေအဲ့ပုံမှန်ဆိုရင်ရောညီအာပါဝင်ဖို့အတွက်ပြည်သူတွေကိုတိုက်တွန်းစကားဘာစကားပြောချင်းလဲအဓိကကတော့ကျွန်တော်တို့က user လေးပါပဲကျွန်တော်တို့ကပတ်သက်မပေါ်ဘူးပေါ့နော်ကျွန်တော်တို့ပတ်သက်မပေါ်ဘူးဒါကျကျွန်တော်ဗမုံမွေလေးလေးပဲကျွန်တော်တို့ဒါညာလာပြီးပြောတော့မယ်ပေါ့နော်ကျွန်တော်တို့ပတ်သက်မပေါ်ဘူးဘာလို့ပတ်သက်မပေါ်လို့လဲမပေါ်လဲဆိုကျွန်တော်တိုက်ပွဲတိုင်ညာလို့ပတ်သက်မပေါ်တာအဲကျွန်တော်လူတဲ့ငွေလဲကျွန်တော်မလောက်ဘူးကျွန်တော်တို့ဝိုင်းနေရောင်းရတယ်အဲကျွန်တော်ပေါ်တော့ကျွန်တော်တို့အချို့ဆိုရင်ကျွန်တော်တို့အဖွဲ့တွေကပေါ်တော့ဆွေးကျိုးလက်ဆွတ်တွေရောင်းတာတောင်ရှိတယ်ကျွန်တော်တို့အဖွဲ့ဦးဒီတကယ်ပေါ်တော့မြေပြင်မှာကျွန်တော်အညာလူညာသားတွေဆိုတာသူတို့မှာစူပေါင်းတဲ့အကျင့်ရှိရပေါ့ရွှေငွေတွေပေါ့အဒါတွေရောင်းပြီးတော့ကျွန်တော်တို့အဖွဲ့ပူတာတွေရှိတယ်ပေါ့တော့တချို့လဲဒါပေမဲ့ကျွန်တော်တို့မလောက်ဘူးဘာလို့မလောက်လဲကျွန်တော်တို့ဓာတ်တိုက်တိုင်နေရတာဖြစ်တယ်တော့မလောက်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့တော့အဲ့လိုမျိုးကြာလို့ကျွန်တော်တို့ကတော့လာရင်တိုက်မှာကျွန်တော်တို့ဒါရှိရှိပဲကျွန်တော်လာရင်တိုက်မယ်မလာရင်ကျွန်တော်ကသွားတိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတိုက်ပဲတိုက်နေရတယ်ကြီးတောင်ကိုတပေါင်းကျော်ပြီးနေရတာပေါ့နော်အခွေးဘက်ကပြင်တော့တိုင်းတိုင်းပေါ့ကျွန်တော်တို့ဘက်ကပြင်တပေါင်းနဲ့ထွက်တာဆိုတော့အနေနဲ့ဆင်းတော့ပြင်မနေဘူးပေါ့ပြောပြောအပီကဘိတ်တော့ရတဲ့ကျွန်တော်တို့ဒီအပီကဘိတ်တော့ရတဲ့အလူမွေရတော့ကျွန်တော်တို့ဒီတိကျတိတိုက်ပွဲသေးိတ်ပဲကျွန်တော်မတုံးနေမဲ့တိကျကျွန်တော်တို့တွေအဲချိန်လိုက်ထားတယ်ဒီလက်ရှိတော့တဲ့တိုက်ပွဲမှာပုံကြတဲ့ကြည်စည်ရိတ်တွေကိုတော့ကျွန်တော်တို့အကျွေးယူပြီးတော့ကျွန်တော်ဖြေရှင်းနေပါတယ်။အဲ့ပုံမှာလည်းပြည်သူတွေပါဝင်ဖို့လိုတယ်လေတကယ်တိုက်တကယ်တိုက်ပွဲဝင်နေတဲ့ဥစ္စာပုံမှာလည်းတည်ရှိနေတဲ့ပုံမှာဒါထိထိရောက်ပါဝင်စေချင်တာပေါ့ပြည်သူတွေကိုလည်းနော်ဒါမဲ့အခုညီဒီခုနညီပိုးတင်လာတယ်လားမသိဘူးစကားစစ်ကြောက်လာဒါဖြူစောထိထိလာမီးရှို့နေတာလေယူအောင်လေအဲ့ဒါနောက်တစ်မိုင်လောက်လမ်းချောက်လောက်လိုက်ဆိုရင်အဲ့ကိစ္စလေးနဲ့ပြောပြပါလားအဟုတ်တယ်ဗျဒီကျွန်တော်တို့သိရှိတာတော့ဗောနော်အဲဒီကောင်လေးကဗောနော်ဒီစစ်ကြောင်းကျွန်တော်တို့ပြောမှာဆို၄ကြောင်းတော့ဖြစ်မှာဗောအဲကျွန်တော်ဒီမင်းကျက်ဘက်ကလည်းကျွန်တော်စစ်ကြောင်းတက်တယ်ဒီနောက်ကျတော့ဒီရေချိုဘက်ကရေချိုဘက်ကဆိုသူတို့တွေဒီ၂ကြောင်းတက်တယ်ဗောနော်၃ကြောင်းစစ်ကြောင်း၃ကြောင်းနဲ့သူတို့တက်တယ်ဗောအဒီမနက်ခင်းတော့ကတော့သူတို့ဒီအနောက်ဘက်ကလာတဲ့စစ်ကြောင်းတော့ကျွန်တော်ရေဘော်ကိုကျွန်တော်လွတ်ပြီးတော့အဲကျွန်တော်ဂျမ်းဖက်တိုက်ခတ်ခဲ့လိုက်အဲ့ချိန်မှာတော့တကြောင်းကတော့သူတို့ဒီငိမ့်အဲဒီငိမ့်လာနေစစ်ကြောင်းဘက်ကိုသူတို့အဲဗောနော်အဲတမောနဲ့သမောကုန်နဲ့သူတို့ပြန်ပြီးတော့အဲကတ်သွားကြီးတို့ကျွန်တော်ပြောတယ်အဲ့ချိန်မှာကျွန်တော်ရဲဘော်တွေပြန်လာခဲ့တယ်ဗျာနော်အဲ့ချိန်မှာပြန်တဲ့စီတောင်းကဘလို့ဖြစ်လို့ဆိုတော့ကျွန်တော်ဒီအဲဟလီကုတ်လို့ကျွန်းညိုလို့ခြံရလို့ဗျာနော်အဲမင်းညီတို့အဲမြောက်ရွာလို့အဲမိဖုရားလို့အဲရွာတွေကိုမိရှုနေဗျာနော်အဲကြောင့်မို့ကျွန်တော်ကအဲဗျာနော်သူတို့ကျွန်တော်တို့ကမိရှုရမှာကြာတယ်ဒါရှင်းရှင်းလေးကျွန်တော် PDF ဟုတ်တယ်နော်သူတို့မုံတာ PDF သူတို့မုံတာ PDF ဆို PDF ကိုပဲတက်ပါဒီအပြစ်မဲ့တဲ့ PDF ဒီဗျာနော်အပြစ်မဲ့တဲ့ PDF တွေကိုကျွန်တော်အဲဟိုကလောက်ဆရာမလို့အဲ့တော့အတူကစသားရတယ်သူတို့ကဟိုသစ္စာလေးကြံနေရှိရပဲကျွန်တော်တို့သစ္စာလေးကြံနေရှိရပဲဘောနော်အဲ့ဒါတီကူကျွေးတဲ့ချင်းမစားသူတို့အနေနဲ့ပြောမယ်ဆိုရင်ဟုတ်တယ်သူကမြမတက်မှာတော့ကျွန်တော်တို့အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့ကပြီးပြီတက်မှာတော့ဘောနော်အဲ့ဒီနေရာမှာတီကူကျွေးတဲ့ချင်းမစားတဲ့ပြောရမှာဆိုရင်စစ်သားဘောနော်စစ်သားချင်းတူတူတက်မှာတော့သူတို့ကတော့တက်မှာတော့ဒါပဲကျွန်တော်တို့ကတော့တီကူတက်မှာတော့ဒါဘောနော်တက်မှာတော့ဒါ၄ချင်းအတူတူဘာလို့အဲ့ဒီဘောနော်အပြစ်မဲ့ပြည်သူတွေရဲ့အိမ်ကြီးကိုမိရှုနေပါလဲအဲ့လိုပြောချင်းဆိုသူတို့ပြူရတယ်ကျွန်တော်တို့မိရှုပလိုက်လို့ရတယ်
တင်မျိုးတွေဖြူလို့ရကျွန်တော်ဟုတ်တယ်ဟုတ်တယ်ဘူးလောက်ချင်းချင်းပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဖူးကြီးတွေကျွန်တော်တို့တတ်တာဖြစ်တယ်အဲဒါကြောင့်မလို့လာခဲ့ကျွန်တော်ပြောတာဆင်းဆင်းနေလာခဲ့သူတို့အခုကျွန်တော်မြင်နေရတယ်ပေါ့နော်ဒီဘက်ကမီးရှို့ရနေတာနော်လာခဲ့တမိုင်ခွဲတမိုင်လောက်ဆက်ပြီးလမ်းလျှောက်လာခဲ့ပေါ့လေဒါကျွန်တော်တို့ရဲ့အထာလာချုပ်နေမီအတွင်းကျွန်တော်တို့ရောက်သွားတယ်ပေါ့နော်နေမီအစားကိုရောက်သွားနေမီတွင်းစားကိုရောက်သွားအဲကျွန်တော်တို့ကဆော်မှာကျွန်တော်အခုလည်းဆောက်နေကျွန်တော်တို့နေနေရာရှိရတယ်ပြန်ထားဆောက်တယ်မပြေဘူးဆောက်ရင်လာခဲ့တာကျွန်တော်တို့ကကြည်လူအိမ်မျိုးရှုလာတိုက်ချင်လာခဲ့သူတို့မှတကယ်ကိုတာရဲခိုင်တဲ့တက်မတော်သားကြီးကြီးအဲစစ်သားကြီးကြီးကျွန်တော်ကျန်းနေပါပြီဆိုတဲ့ကောင်လေးမှတ်ခဲ့တယ်သူ့စာနေတဲ့ကောင်လေးဆိုရင်လာခဲ့လိုက်ကျွန်တော်တို့ထိုင်ဆောက်တယ်ဩအခုနလော်ခဲ့တဲ့တနေ့လားတင်တဲ့ပို့အတိုင်းကိုတကယ်ကိုဒါကြီးဟိုဒီပြီးစက်လွယ်စိတ်ခေါ်တာမဟုတ်ဘဲနဲ့တကယ်ကိုလာတိုက်ဖို့စိတ်ခေါ်တာပေါ့ဒါအဲ့သဘောမျိုးပေါ့နော်ရရဝုန်းဝတ်လာပါကျွန်တော်โอเคโอเคပြင်ဆင်မှုတွေအများကြီးလုပ်ထားပါတယ်ဟုတ်တယ်လေဟောလေသူတို့လည်းဟုတ်သဘောပေါက်တယ်သူတို့လည်းဒါရန်သူလာတိုက်တယ်ဆိုရင်လည်းဒါလာပေါ့နော် PDF တွေရှင်းနေအောင်လာတိုက်စစ်ချင်တာပေါ့အဲ့လိုသဘောမျိုးဒါဟုတ်တယ်ဟုတ်တယ်ဟုတ်တယ်လာဖို့ရှိလားအမေပြင်းမှာဒီစေရေးအခြေအနေဒီနောက်ဆုံးနေနဲ့အမေပြင်းမှာအခုလက်ရှိပေါ်ဆောင်နေတဲ့စေရေးအခြေအနေလေးပြောပြပါလားအဲလက်ရှိအခြေအနေမှာဆိုတော့ဒီ online ပြောရမဆိုတော့ဒီပေါ့နော်ဒီနေ့အမှဒီအကဒီဘီလို့အဲဒီသူတို့ရှိရလင်းဝင်ပါတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့နဲ့ဒီရဲ့ PD ရဲ့ခေါင်းကြီးပိုင်းတွေကိုဟောဘောနော်ဝိုင်းပြီးတော့ပိတ်ပြီးတော့ပြောရမစရင်တော့ဒီဘောနော်သူတို့ဒီအဓိကသုံးအဓိက viewer လို့ဟောသုံးပြီးတော့ဒီပြီးတော့ဖန်ကျင်တဲ့သဘောမျိုးတော့ရှိကြဗျ။အဲဒါပေမဲ့မဖြစ်နိုင်လေကသူတို့မှာအင်အား400ပဲရှိတယ်။ဒီတော့ PD ရဲ့ထောင်လည်းရှိတယ်။သူတို့လာဝိုင်းလို့မရဘူး။လုချင်တယ်လို့မရဘူး။အဒါကြီးသူတို့လည်းသိတယ်။အထက်ကအမိန်ပေးလို့လာသူတို့လည်းပြောရတယ်ဗျ။ဒါကိုသူတို့သိတယ်။အဲဒါတို့ကြတော့ဘောနော်ပြတ်မနိုင်ကြီးမီးနဲ့ရှုပ်ပုံတယ်မျိုးတော့မလုံးနဲ့။အတိုင်းမှာဆိုဗီဒီယိုစကားကိုသိရင်လည်းဗီဒီယိုစကားကိုလာတိုက်မဟုတ်ဘူးဆိုရင်ဗီဒီယိုနဲ့ဘက်တရီဆိုင်တိုက်ပေါ့နော်ပြင့်မဲ့ပြီးသူအိမ်ကသူတို့ကသူတို့တော့မှစားရရမရှိလို့ဟိုပါပေါ့ဒါဒီအညာနွေဘလောက်နေဘူးရေးရေးကြီးတဲ့မှာမနှခင်းရနေပြီးတော့နော်နေကြီးစီအတည်မလားနှစ်ဖူးအချွေချင်းမထီကြအောင်လို့မှပတ်သက်လေး5,000တချို့ဆိုရင် 3,000-4,000 နဲ့ပေါ့နော်စားအတောင်းအောင်ပဲဖြစ်နေတဲ့ပြီးသူကိုနော်သူတို့တော့လက်နဲ့နေစီသေးတွေလည်းဈေးကြီးတန်သေးတွေလည်းဈေးကြီးဆန်တဲ့5,000-6,000 5,000နော်အမှပဲစားတိတ်ပြီးတော့မဖြစ်ချင်ဘူးနော်အရင်တော့ခင်နေတာတခြားစီပဲမင်းအောင်လာပြောသွားတဲ့တခါတခါလေးတော့မှန်တယ်ပေါ့တိခက်တိခက်ရောက်သွားရင်အလုံးတိုးတက်စရာမယ်တဲ့ကျန်တာတိုးတက်မတက်တော့မသိစားသေးကြတယ်တော်တော်ထောင်းသွားတယ်တော်တော်ဒီတက်လာဒါတွေဒါတွေတိတိနဲ့နော်ပြည်သူတွေလုံနေတဲ့ဥစ္စာတော်တော်ရုပ်ဆိုးတယ်နော်ဒါကတော့ဆက်ပြီးတော့ဒါကတော့တိုက်ပွဲဝင်ရမှာပဲလေလေးလည်းလေးစားပါတယ်တတိလည်းထားသိချင်တယ်ပေါ့နော်အခုဒီဗီဒီယိုမှာလည်းပြောချင်တာဒီတချို့မီဒီယာတွေမှာလည်းပြောတာပေါ့ဟိုတော်တော်လေးကိုစွန့်စားလွန်အားကြီးတယ်လို့ပြောကြတယ်လေအဲ့ပုံမှာလည်းဒါသတိထားစေချင်တယ်ပေါ့နော်ညီတို့ဒါကတန်ဖိုးရှိရလေဘလို့ပဲဖြစ်ညီတို့မသွားကဲသွားကဲတဲ့အချိန်မှာ10ယောက်ကြားတဲ့ဆိုပေမဲ့လူတယောက်ပြန်မပါလာတဲ့ပုံမှာတော်တော်စိတ်မကောင်းဖြစ်ကြတယ်လေနော်အဲ့ပုံမှာဒါသတိထားဖို့ပေါ့နော်ကျေးဇူးပါမအားတဲ့ကြားတွေကဒီ line ဟိုအလုပ်များတဲ့ကြားတွေကဖြည့်ပေးတာလေနော်ဟော RPG ကပိတ်အတွက်လည်းတိုက်တွန်းပြီးတော့ပါဝင်ဖို့တော့ပြပါမယ်နော်ဟုတ်ကဲ့ပါကိုကျေးဇူးများကြီးတင်ပါတယ်ဗျဟုတ်ကဲ့